Hello အားလုံးပဲမင်္ဂလာပါရှင်တော်ဟမ်မဲ online ကလပ်ကနေကြိုဆိုပါရစေအခုလုံးတို့ဒီ6လီထိုးပါမယ်6ကဲဒီဘယ်ဘက်6ကိုကြတော့ဒီပုံစံအတိုင်းပဲပေါ့နော်ပတ်တန်းအတူတူပဲညာဘက်6ကကြာရင်နည်းနည်းလေးကွဲသွားမယ်အဲ့တော့ညာဘက်6လီကိုထိုးပြပါမယ်နော်အရင်ဆုံးလုံးတို့ဒီ magic ring ထဲမှာတိုင်တိုး6တိုင်ထိုးပါမယ် magic ring ထဲမှာတိုင်တိုး6တိုင်ထိုးမယ်နော် magic ring ထဲမှာတိုင်တိုး6ခုပြီးသွားရင်ဒီ green စာကိုဆွဲပြီးတော့စီးလိုက်ပါမယ်စီးပြီးသွားပြီဆိုရင်ပထမအုပ်ဆုံးပေါက်မှာလာပြီးတော့တိုင်တိုးတိုင်နဲ့စပြီးတော့ချိတ်လိုက်ပါမယ်ဒါဒုတိယတန်းပေါ့နော်ဒုတိယတန်းကတိုင်ပွား6ခုထိုးရမှာဖြစ်တဲ့အတွက်တို့တစ်ပေါက်မှာတိုင်တိုး2ချက်စီနဲ့6ခုပြအောင်ထိုးသွားမယ်ပေါ့နော်6ပေါက်ထိုးသွားပါမယ်စစ်ဖီထိုးသွားမယ်နော်အဲ့တော့တိုင်ပွား6ခုပြီးသွားရင်နောက်တစ်တန်းသွားပါမယ် row 3ကကြတော့တိုင်တိုးတစ်ခါတိုင်ပွားတစ်ခါအဲ့ဒီဟာကို6ကြိမ်ထိုးမယ်နော်တိုင်တိုးတစ်ခါထိုးပြီးရင်မှတ်ချိတ်ပြန်မှတ်ဖို့မမေ့ပါနဲ့တိုင်တိုးတစ်ခါပြီးသွားပြီဆိုရင်နောက်တစ်ပေါက်မှာတိုင်ပွားတစ်ခါအဲ့ဒါဆိုရင်တိုင်တိုးတစ်ခါတိုင်ပွားတစ်ခါဒါဆိုရင်တစ်ချိန်ပေါ့နော်တစ်စုံရှိပါပြီအဲ့ပုံစံမျိုးကို6စုံပြအောင်လို့လုံးထိုးပါမယ်ဒီမှာတိုင်တိုးတစ်ခါတိုင်ပွားတစ်ခါ6ချိန်ပြီးသွားပြီဆိုရင် row 4ကကြတော့ BN လို့ပေါ့နော် BN လို့ဆိုတော့ဒီအတွင်းဘက်အချမ်းလေးကိုပဲယူပြီးတော့အလုံးပေါင်းတိုင်တိုး18တိုင်ထိုးပါမယ်ဒီဘောက်တစ်ချက်နဲ့18တိုင်နော်ဒီဘောက်တစ်ချက်နဲ့18တိုင်ဒီပတ်လေးထိုးသားပါမယ် BLO ဆိုတော့ဒီလက်ခလဲဘက်ဖွန်မီချမ်းအတွင်းဘက်ဖွန်မီချမ်းကိုပဲယူပြီးတော့ထိုးသားပေးပါနော်ဟုတ်တယ် BLO 18တိုင်ပြီးသွားပြီဆိုရင် row 5ထိုးပါမယ် row 5ကကြတော့တပေါက်တစ်ချက်နဲ့18တိုင်ထိုးမယ်သူကကြတော့ BLO မပါတော့ဘူးပေါ့နော်ရိုးအတိုင်းပဲတပေါက်တစ်ချက်နဲ့18တိုင်ထိုးရမှာရိုးပဲပေါ့နော်ကြိုင်းတပေါက်တစ်ချက်နဲ့ထိုးသွားအောင် BLO တွေပါရင်မပါတော့ဘူးအဲ့ဒါကိုတပေါက်တစ်ချက်နဲ့18တိုင်ပြအောင်လို့ထိုးသွားမယ်နော်18တိုင်ပြီးရင် row 5ပြီးသွားပါပြီ row 6ထိုးမယ်နော် row 6ကအရင်ဆုံးတပေါက်တစ်ချက်နဲ့7 8ထိုးမယ်တိုင်တိုး9တိုင်အရင်ထိုးမယ်ပေါ့နော်လောချင်းတိုင်တိုး9တိုင်ထိုးပါမယ်လောချင်းတိုင်တိုး9တိုင်ပြီးသွားပြီဆိုရင်လုံးတိုင် short 2ခါထိုးပါမယ် 2A ပေါ့နော် 2A တိုင် short 2ခါထိုးပါမယ်2A ထိုးပြီးသွားပြီဆိုရင်ဒီဘက်ကိုဒေါ်ချင်းနဲ့တိုင်တိုး9တိုင်ပြန်ထိုးပါမယ်ပြီးသွားပြီဆိုရင်ဒါ row 6ပြီးသွားပြီပေါ့နော် row 7ထိုးမယ် row 7ကကြတော့ဒီဘက်ကိုတစ်ချင်းနဲ့တိုင်တိုး9တိုင်အရင်ဆုံးထိုးမယ်ဒီပထမအုပ်ဆုံးစထိုးတဲ့တိုင်မှာမှတ်ချိတ်ပြန်မှတ်ဖို့ကိုမမေ့ပါနဲ့နော်အဲ့တော့7 8ပြီးသွားပြီတိုင်တိုး9ခုပြီးသွားပြီဆိုရင်တိုင် short တစ်ခုနော်တိုင် short တစ်ခုလေးထိုးပါမယ်တို့တိုင် short တစ်ခုပြီးသွားပြီဆိုရင်ဒီဘက်ကိုတိုင်တိုး9တိုင်ပြန်ထိုးမယ်နော်ဒီဘက်ကိုတစ်ချက်နဲ့တိုင်တိုး9တိုင်ပြန်ထိုးပါမယ်ဘောက်ကိုတစ်ချက်နဲ့တိုင်တိုး9ခုပြီးသွားပြီဆိုရင်8 9 2တန်းပေါ့နော်8 9 2တန်းကိုကြတော့ဒီဘောက်ကိုတစ်ချက်နဲ့တိုင်တိုး15ကကို8 9 2တန်းထိုးပါမယ်ဒီဘောက်ကိုတစ်ချက်နှုံးနဲ့ပဲထိုးသားမယ်နော်ဒီတပတ်လည်မှာဆိုရင်တိုင်တိုး15တိုင်ရှိမယ်အဲ့ဒါကို8 9 2တန်းထိုးသားပါမယ်အဲ့လုံးတို့တွေဒီမှာရိုး9ရဲ့နောက်ဆုံးတိုင်ကိုရောက်ပြီဆိုရင်ချီကိုဒီ skin color ပေါ့နော်လူရုပ်ထိုးတဲ့ skin color ရောင်လေးနဲ့လာပြီးတော့ချင်းလိုက်ပါမယ်ဒီကွင်းနဲ့ကွင်းအဖြူဖြုတ်တဲ့နေရာမှာချီအသားရောင်လေးကိုဖြုတ်လိုက်မယ်ပြီးရင်အဖြူရောင်လေးကိုတင်းတင်းလေးပြန်ဆွဲပေးပါနော်ပြီးသွားပြီဆိုရင်လုံးတို့တွေ BLO နဲ့50ဟိုပါတိုက်တိုး15ကထိုးမယ်နော် BLO ဆိုတော့လုံးတို့သိရမလားဒီအတွင်းဘက်ဖွန်မီချမ်းပေါ့နော်ဒီချီလက်ခလဲဘက်ဖွန်မီချမ်းတစ်ခုကိုပဲဝင်ပြီးတော့ထိုးမယ်အဲ့အချိန်မှာကြာရင်လုံးတို့ဒီနှစ်ခုလုံးကိုနော်ကျိုးစားနှစ်ခုလုံးကိုတင်းပြီးတော့ထိုးသွားရမယ်ကျိုးစားနှစ်ခုလုံးကိုတင်းထိုးမှဒီကောင်ကပြန်ပြုတ်ဝင်ထွက်မှာနော်ကျိုးစားနှစ်ခုလုံးကိုတင်းပြီးတော့လုံးတို့ဒီပတ်လေ BLO 58ထိုးပါမယ်နှစ်စလုံးညှက်ထုတ်လိုက်လို့ရတယ်ပေါ့နော်ဒီလောက်ဆိုရင်လုံးတို့ထိုးလာတာခိုင်သွားပြီဆိုတော့ခြေစားနှစ်စလုံးညှက်လိုက်မယ်ဒီအစလေးကိုညှက်မှာနော်ပြီးသွားပြီဆိုရင် BLO နဲ့ဆက်ပြီးတော့ပတ်လေလေးထိုးပေးပါနော်တို့ဒီမှာဒီ15လေးပေါ့နော် BLO 58 15ပြီးသွားပြီရိုးတန်းပြီးသွားပြီဆိုရင်ဒီ6ရောက်လေးတွေကိုဒီတန်ချောင်းထည့်မယ်တန်ချောင်းကိုကြာလုံးဒီလိုမျိုးအလဲအောက်ကကြာလို့လေးဝိုင်းပြီးတော့ကွေးထားရမယ်ပေါ့နော်ပြီးတော့ဒီအရှိကိုကြာတော့လုံးတို့တွေကမှန်းပြီးတော့ဖြတ်ထားတာဒါကွက်ကိုမှန်းပြီးတော့ဖြတ်ထားတာအဲ့လေးကိုလုံးဒီတန်ချောင်းလေးကိုတစ်ချက်လေးကိုထည့်လိုက်မယ်ထဲလေးကိုထည့်လိုက်မယ်ထည့်ပြီးသွားပြီဆိုရင်ဒီထက်ကိုဆီလီကွန်ထည့်လိုက်မယ်နော်ဒါကကြတော့အယုတ်တောက်အောင်လို့အယုတ်ကတောင်းတောင်းလေးထွက်လာအောင်လို့ဒီလိုထည့်ထားတာပေါ့အဲ့ဒါပြီးသွားပြီဆိုရင်ဒီထက်ကိုဆီလီကွန်လေးတွေထစပြီးတော့ဖြည့်မယ်နော်ဆီလီကွန်လေးတွေစဖြည့်ပါမယ်ဒီထက်ကိုဒီမှာဆီလီကွန်ထည့်ပြီးသွားပြီဒီနန်းကျိုးထည့်ပြီးသွားပြီဆိုရင်တို့ဆက်ထိုးမယ်နော်အခုကအားလုံးပေါင်း30အထိပြီးသွားပြီအဲ့တော့17ကနေ22အထိပေါ့နော်17ကနေပြီးတော့22အထိကကြတော့ဒီ BLO တွေပါရင်ပါတော့ဦးနော် U တစ်ပေါက်မှာတစ်ချက်နဲ့တိုက်တော့တစ်ချက်နဲ့15တိုင်
တစ်ပတ်လည်မှာ15တိုင်ရှိမယ်ဒီလိုပတ်လည်တစ်ခုမှာ15တိုင်ရှိမယ်နော်အဲ့ဒါကို row 17ကနေပြီးတော့22အထိထိုးသွားပေးပါrow 17ကနေ22အထိထိုးသွားမယ်နော်ထိုးတဲ့အခါကျရင်လေလုံးတို့ဆီလီကွန်လေးကိုဒီမှာ3-4တန်းပြီးရင်တစ်ခါ3-4တန်းပြီးရင်တစ်ခါအဲ့လိုဖြည့်ဖြည့်သွားပေးပါအဲ့ဒါမှဆီလီကွန်ကမျက်မျှတတာဖြစ်မှာပေါ့နော်အခုကကြတော့ဒီဒုတိယ6တောင်းနဲ့ပထမ6တောင်းနဲ့ကဒီထိုးနီးအထိအတူတူပဲပေါ့နော်အဲ့တော့ဒီအရင်ဦးဆုံးလုံးတို့လေးဒီမှာဒီအတွန့်လေးတွေထိုးပါမယ်ဒီအတွန့်လေးတွေကိုကြတော့လုံးတို့ဒီမှာနော်ဒီ BN လို့အဖြူနဲ့ထိုးခဲ့တဲ့တချမ်းထိုးခဲ့တော့ဒီအဖြူချမ်းလေးတွေပို့ခဲ့တယ်လေဒီမှာ row 30ထိုးတော့ပို့ခဲ့တဲ့တချမ်းလေးတွေပေါ့နော်အဲ့တချမ်းလေးတွေမှာအဖြူနဲ့လိုက်ပြီးတော့ထိုးပါမယ်အရင်ဦးဆုံးအပ်ဝင်လိုက်မယ်ဝင်ပြီးသားပြီဆိုရင်လုံးတို့တွေတို့ကြတော့လုံးတို့ကချင်း3ကပြီးလို့ရှိရင်ရှက်ကောအဲ့လိုထိုးမှာပေါ့နော်အဲ့တော့အရင်ဦးဆုံးချင်း3ကဒီပေါက်ထဲကနေဝင်လိုက်ပါမယ်ချင်း3ကထိုးမယ်နော်ဒီလိုဝင်ပြီးသားပြီဆိုရင်ဖွတ်မီ3ကထိုးမယ်1 2 3ပြီးလို့ရှိရင်နောက်တစ်ပေါက်မှာရှက်ကောနဲ့ဆက်မယ်နောက်တစ်ပေါက်မှာရှက်ကောနဲ့ဆက်မယ်ပြီးရင်ချင်း3ကထိုးမယ်1 2 3ပြီးရင်နောက်တစ်ပေါက်မှာဒီဘေးနာအပေါက်လေးမှာလာပြီးတော့ရှက်ကောလေးနဲ့ဆက်မယ်အဲ့ပုံစံလေးအတိုင်းအောင်လို့ပတ်လည်လေးဒီပတ်လည်လေးပြည့်အောင်လို့ထိုးလာခဲ့ပါနော်မှာနောက်ဆုံးတိုင်လေးရောက်လာရင်လွန်ယူနီးပြမလို့ပေါ့နော်ဒီပထမအဆုံးထိုးခဲ့တဲ့အပေါက်လေးမှာပဲလာပြီးတော့ရှက်ကော်နဲ့ဆက်လိုက်မယ်ဟုတ်ပြီနော်ရှက်ကော်နဲ့ဆက်ပြီးရင်ချီကိုဖြတ်လိုက်တော့မယ်ချီဖြတ်ပြီးရင်လေဒီပထမအဆုံးစထိုးတော့ဒီချီစားရောဒီထဲမှာပြန်ပြီးတော့တင်ပေးပါနော်အဲ့ဒါမှဒီလိုမျိုးတက်တက်ရက်လေးဒီလိုတင်ပြီးသားလေးရလာမှာပေါ့နော်ပြီးရင်ဒီဒုတိယ6ရောက်မှာကြတော့လုံးတို့တွေအယောင်လေးလာပြီးတော့ချိန်ပါမယ်အဲ့တော့လုံးတို့အဖြူလေးနဲ့ပဲလာပြီးတော့ချိန်လိုက်မယ်နော်အဖြူလေးနဲ့ချိန်ပြီးသွားပြီဆိုရင်9တိုင်တို9တိုင်ပို့ပြီးတော့ထိုးပေးရပါမယ်ဒါဒုတိယ6ရောက်အတွက်နော်တိုင်တိုဒီအချီအဖြူနဲ့9တိုင်ပို့ပြီးတော့ထိုးပေးပါမှာဒုတိယ6ရောက်ကဒီတိုင်လေးတွေ9တိုင်အဖြူနဲ့ပို့ထိုးပြီးသွားပြီဆိုရင်ဒီဒုတိယ6ရောက်ကချီမဖြတ်ဘူးပထမ6ရောက်အတွက်ကတော့ချီလေးဖြတ်ပြီးတော့တို့လေးထားမယ်နော်ဒါဆိုရင်6ရောက်ထိုးနည်းလေးရပြီးပါပြီ